င်္ဂလာပါလိုက်ချန်နေပြန်လဲကြိုဆိုလိုက်ပါတယ်ဒီခါဒီဗီဒီယိုလေးမှာတော့ 3D hologram တစ်ခုကိုအလွယ်ကူဆုံးနဲ့အယိုးရှင်းဆုံးပြုလုပ်မှာဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ဒီ 3D hologram တစ်ခုကိုကျွန်တော်တို့အတူတူလုပ်ကြည့်အောင်အဓိကလိုရတဲ့ပစ္စည်းကတော့ကျွန်တော်တို့ကတ်ထူဆက်ကူပဲဖြစ်ပါတယ်ဒီကတ်ထူပြားတွေကိုကျွန်တော်တို့တိုင်းထွာပြီးဖြတ်ပါမယ်ဒီဘက်ကတော့10လက်မအလျား10လက်မဖြတ်ပါမယ်အနံကတော့ကျွန်တော်တို့17လက်မဖြတ်ပါတယ်အဲ့ဒါမျိုးကကျွန်တော်နှစ်ချက်ပါပြီးတော့ဘေးမှာကတ်ဖို့အတွက်ကအလျားက17လက်မပါအနံကတော့ကျွန်တော်တို့6လက်မ6လက်မဖြတ်ပါမယ်ဒါလည်းနှစ်ချက်သုံးပါတယ်ပြီးတော့ကျွန်တော်နှစ်ဖူးစီးထဲဖို့အတွက်ကျွန်တော်ဗျက်ကတလက်မခွဲအရှည်ကတော့ကျွန်တော်တို့10လက်မခွဲဖြစ်ပါတယ်အဲ့ဒါက9ချောင်းလောက်လိုပါမယ်ဒါကတော့ကျွန်တော်တို့ဖလင်ပြားခံမှုအတွက်ဖလင်ပြားတောက်တိုင်လုံးမှာဖြစ်ပါတယ်ဖလင်ပြားတောက်တိုင်တော့ကတော့ကျွန်တော်တို့6လက်မနဲ့နှစ်ချက်ဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဖလင်များထည့်ဖို့အတွက်တောက်တိုင်လုပ်ပါမယ်တောက်တိုင်လုပ်ဖို့အတွက်ထိပ်ဖျားကနေပြီးတော့မှ2လက်မခွဲချမ်းပါတယ်2လက်မခွဲချမ်းပြီးတော့မှကျွန်တော်တို့45ဒီဂရီစောင်းပြီးတော့မှညှင်းတားပါတယ်ဒါမြင်းဆောင်က45ဒီဂရီပါကျွန်တော်တို့ဒါကတော့9မှတ်ကျွန်တော်1လက်မနဲ့4ပုံ1ပုံမှာအရှိကတော့4လက်မဆိုရပါတယ်ဒါကိုကျွန်တော်ဖလင်များကိုတောက်တိုင်တောက်လို့ဖို့အတွက်ကျွန်တော်တောက်တိုင်လုပ်တာဖြစ်ပါတယ်ကောနဲ့ကပ်ပါတယ်โอเคနှစ်ဖက်လုပ်ပါတယ်အဲ့ဒါပြီးတော့ကျွန်တော်အောက်ခံပြားကတော့10လက်မနဲ့17လက်မပါကျွန်တော်ဘေးကအကာကပ်ပါမယ်ဒီစုံကျွန်တော်တို့က502 ကောနဲ့ထိမ့်ပါတယ်ပြီးတော့ကျွန်တော်တို့ဟော်ဂလူကန်လေးနဲ့ကပ်ပါတယ်ဒီမှာကျွန်တော်90ဒီဂရီထောင်မှပို့လိုပါတယ်ဒါကညာဘက်ကိုလည်းကပ်ပါမယ်ဒါလည်း90ဒီဂရီထောင်မှအောင်ကျွန်တော်တို့ကတိုင်းရပါတယ်ထုံးစံတိုင်းဟော်လူကိုင်းနဲ့ကပ်ပါမယ်ကြာပြီဆိုရင်တော့ကျွန်တော်တို့နှစ်ဖူးစီးချုပ်ပါမယ်ဒါဆိုရင်ကျွန်တော် 3D hologram လောက်တာတဝက်လောက်ပြီးပါပြီပြီးတော့နောက်ဘက်ကိုလည်းကျွန်တော်တို့ကရိုင်မသွားအောင်ချုပ်ပါတယ်
ဆိုရင်တော့ကျွန်တော်ခတ်တောက်တောင်းလေးဖြစ်သွားပါပြီဒါမျက်နှာပြင်က10လက်မှအလျားက17လက်မှပါဒါတော့ကျွန်တော်စာအုပ်ဖုံးလုပ်တဲ့ဖလင်းများပါလီဂေဆိုင်ပါအလျားက14လက်မှအနံက8လက်မှရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီ hologram ပေါက်ထဲကိုညီအောင်ကျွန်တော်တိုင်းပြီးတော့မှဖြတ်ပါမယ်အလျားက10လက်မှအနံက8လက်မှပါဒီကောင်ကိုစောင်းထည့်လိုက်တဲ့ခါမှာ45ဒီဂရီစောင်းထည့်လိုက်တဲ့ခါမှာသူ့ရဲ့အမြင့်က8လက်မှမရှိတော့ဘဲနဲ့ကျွန်တော်တို့6လက်မှဖြစ်သွားပါတယ်ပလင်များတော်လေးပြောရပါတယ်ပြီးတော့ကျွန်တော်တို့ပလင်များကိုရှေ့အထိန်ချော့မကြအောင်လို့အထိန်အတားလေးတစ်ခုထည့်ပါမယ်ဒါကတော့စောစောက10လက်မှရှိတဲ့ကျက်ဆက်ကူလေးပါဒါပေမဲ့အတွင်းကိုတိုင်းတာဖြစ်တဲ့အတွက်ကြောင့်မလို့အတွင်းအတိုင်းယူပြီးတော့မှရှည်တဲ့ဟာကိုဖျက်ပစ်ပါတယ်ဟော်ဂလူကလေးနဲ့ကပ်ပါမယ်ဒါဆိုရပါပြီကျွန်တော်တို့ဖလင်များမရပြောတဲ့အတွက်ကြောင့်မလို့ဖလင်များကိုလည်းကျွန်တော်တို့ဘောင်းခတ်မှရမှာပါဘောင်းခတ်ဖို့အတွက်ကျွန်တော်တို့စက်ကူစောစောက10လက်မှရှိတဲ့ကျွန်တော်စက်ကူချောင်းလေးနဲ့ပဲဘောင်းလုံးမှာဖြစ်ပါတယ်ဒါဆိုရင်ဘောင်းလေးလုပ်ပြီးပါပြီထည့်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ 3D hologram တော့90%ပြီးပါပြီအပေါ်မှာကျွန်တော်တို့ဖုန်းဒါမှမဟုတ် tablet တင်ဖို့အတွက်ကျွန်တော်တို့ကစက်ကူချက်ပြားလေးနှစ်ခုထပ်ပြီးတော့မှခြံထားပါတယ်အဲ့ဒါလေးကလည်းကျွန်တော်တို့10လက်မှရှိတဲ့ချက်စက်ကူပြားလေးပါဆိုလို့ရှိရင်ကျွန်တော်တို့ 3D hologram ပုံလေးကိုဗီဒီယိုလေးကိုကျွန်တော်စိတ်ကြိုက်ပြီးလို့ပြီးတော့မှဖုန်းထဲမှာထည့်ထားမှာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့အတက်ကြအောင်ကျွန်တော်တို့ကဒီ hologram ဘောက်ပေါ်ကိုတင်ပေးရမှာဖြစ်ပါတယ်ဒါကလေးတယောက်ကို hologram ထဲမှာထည့်တာဖြစ်ပါတယ်အပြင်မှာတော့တော်တော်ကြီးတယ်ဗျဒီမှာတော့သိမကြည့်ဘူးကင်မရာမကောင်းလို့လည်းဖြစ်နိုင်ပါတယ်အပြင်မှာကြည့်ရတော့ပိုပြီးတော့မှရှင်းတယ်ပိုးကြည့်ပါတယ်ဒီဗီဒီယိုလေးကိုနှစ်သက်တဲ့ဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျ